တခဏခဏကျောင်းရတယ်နာဘူးမြင်လို့တော့တက်ပတ်နေတယ်ဆိုက်သွားတယ်ဒီဘောဒီရကရောက်ရမြောက်ဘူးတိုင်ကန်ရလာတယ်မေးကလာတယ်ဒီဘောအဲ့ဒီရတို့ကချက်ထဲနဲ့ဖြေလိုက်တယ်နာဘူးမြင်လို့တော့တက်ပတ်တယ်ဒီချီရဘုရားမကြီးသာဘူးအဲ့မှာမဲ့ဘူးပုံအောင်စာပြန်ပါဗျာမဲ့ဘူးပါနီးစာပြန်ပြတစားနဲ့တော့ကြားရင်ပေါ့ဟောဒီလိုတရားကြီးလေးပါလို့ကျင်တယ်ရခင်လေးပါလို့ကျင်ရုံနာမြောင်ကြည့်ရမယ်နောက်ဆုံးတော့ရုံနာမြောင်ဆိုတော့အဲ့လေးပါဘာဖြစ်လို့လိုချင်လဲဆိုချမ်းလာတယ်ဆိုတော့ချမ်းလာခြင်းဘာလို့လဲဒါရှိရလို့ရှိတာချမ်းလာရမှာဘယ်တော့ဖြစ်မိလဲဆိုဒီနာမမြင်လိုက်တယ်စကူကြီးစကူကြီးသုံးတန်းသုံးတော်လာဝင်လာမှရှိမစိညီကြီးချုပ်ကဒီရဲ့ဖြစ်ချုပ်နောက်ဆုံးအလုံးမကြီးနေတဲ့ကောင်ကကြည့်ကြည့်ဖြစ်ချုပ်ရှူရင်းရှူရင်းနဲ့အိုက်ထဲညစ်သွားမနစ်လို့လည်းမရတော့ပြန်ထွက်လို့မရအဲ့ဒီအချိန်မှာရုံနံရဲ့ဖြစ်ပြက်ပုံကြီးကိုခင်ခံရအောင်တမင်တရားတဏ္ဍာရှိတတိမှာဖြစ်တိုင်းဖြစ်တိုင်းရုံနံဟာအစင်းအတွဲလိုက်ပြတွဲလိုက်လို့ဖြစ်ချုပ်ဖြစ်မှာအဲ့ဒီမှာကြာကြာနေတော့အပြည့်ကြီးပေါ်ထိုင်အောင်စီးနေတယ်အဲ့ဒီချမ်းသာတာပမာလဲရှာတော့နေပါလေ။အဲဒါရှာရင်တရားရတယ်ဆိုတော့နေပါရတော့ဒါရှာဒီထဲမှာလဲချမ်းသာရမှရှိ။အဲဒီမှာပြန်နေတော့လဲချမ်းသာပြီးဆင်းရဲတာရှိနေတော့။ချမ်းသာရပမာလဲလို့နားလဲဒါမှတပါးဒီခန္ဓာမှတပါးလဲနားပြုတ်ဆရာရှိ။ပြုတ်ပြန်လို့လဲဒီခန္ဓာရဲ့အနေသာပုံကြီးပေါ်ပြန်ကြာ။နောက်ဆုံးတော့အာဝရယကြည်ကြည်နန်းနန်းနောင်တာမရအောင်ပုံသက်ဒီကောင်လည်းမရဘူးဒီယုံနာမြင်ရင်တရားရတယ်ဆိုတော့ယုံနာမယ်ရှိတယ်မြင်တယ်သိတယ်ခံလာရမှရှိဘူးအပြည့်ပဲရှိကိုလိုရမရတာပဲရှိတယ်အဲ့တော့အချင်းကျက်ဖြစ်တာအချင်းကျက်ဖြစ်တာထွက်ပေါက်ရှာတယ်အဲ့ထွက်ပေါက်ရှာတော့လေဒီခန္ဓာကထွက်လို့လည်းမရဘူးဒီခန္ဓာပေါ်ကျတော့လေဒီယုတ်ဒီနာနေရာသူ့တဘာဝဖြစ်နေကြတယ်ဖြစ်နေကြတယ်စိတ်ကတီးရမရကြည့်လိုက်တာလည်းဖြစ်ပြအမြင်ထွက်လို့လည်းမရအဲ့မှာမန်ချမန်ခံဘူးနိဗ္ဗာန်လို့ကြည့်တယ်လူကြီးနဲ့ရအောင်ရှိမယ်ဒါရှိရမယ်မန်ဒီလိုရှိရင်တရားရမယ်နိဗ္ဗာန်ရမယ်ရအောင်လို့မယ်ဆိုရတယ်မန်ကြံတယ်နောက်ဆုံးမန်ချမန်ဟာရအောင်ရှိမယ်ရအောင်ရှိမယ်ဆိုတော့တတိနဲ့တတိထားပြီးရှိပါတယ်တတိကငင်းကြီးဖြစ်ကာကြီးဖြစ်ပို့သွားမယ်ဆိုကာကြီးပို့သွားမယ်နောက်ဆုံးတော့ကျူးကျင်နေသိကျင်နေမြင်နေဆိုတော့အဲ့ရဲ့နောက်ပဲမှာမန်နေတဲ့ကွာတဏှာပါအောက်ယုံနာနေရတော့ဖြစ်ပြပဲသူလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးသူကတော့တိုက်တိုက်ဖြစ်ပြပြင်မယ်ပြင်မယ်ပြင်မယ်ပဲရှိတယ်အဲ့တဲ့ငါလည်းလူလည်းပြီးထောက်ဘူးစိုးလို့လည်းမရဘူးဆိုတော့ဒီဟာတို့နေမှလို့ကျင်လို့လည်းဒါရှိတယ်ဆိုတော့ဒီဟာလည်းခန္ဓာမှာလည်းဒါပဲရှိရှောင်ပြီးဒီပြန်ရှိလို့လည်းသိလို့လည်းမရဒီဘုံပြန်ကြနောက်ဆုံးတော့မှကြာနေတော့မလွတ်ဘူးမတွေ့ဘူးနေမှာတော်ပြီဒီခါမှာတော့ခုတိတိချာချာစစ်မယ်ဘာမှမသိလို့ပြန်နေမှာပျောက်နေတော့လားတိတိချာချာနောက်ဆုံးစိတ်တိုင်းရနောက်တစ်ခါပြန်ပြီးတော့တန်တရားမရှိအောင်ဖတ်စစ်ဖတ်စစ်ပြီးရုံအောင်ရှင်ရှင်ရှင်နဲ့ရုံနာနဲ့ပြေချုပ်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 ဟောလေးလေးဝိဒါသာထိရအကုန်လုံးသိနေရုံနာတစ်ဖွာဖွာဖြစ်ဖြစ်အဲ့တော့ရှင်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 နဲ့တော့ရှုစိတ်ပြရရပြုတ်ကြည့်ရကြည့်တော့ကရှုတော့ဖြည့်ချုပ်ပြီးကြုတ်ပြီးတော့ဟာဒီမှာလည်းပြေးစရာမရှိတော့ဘူးဒီမှာလည်းအခြားနေပါလည်းမရှိတော့ဘာမှလည်းမရှိတော့ဒီမှာလည်းဒါပဲရှိတယ်ချမ်းသာမရှိဘူးဘာမှမရှိတော့တိလို့တဲ့စိတ်မြင်လို့တဲ့စိတ်ရှားလို့တဲ့စိတ်ရှုလို့တဲ့စိတ်ဒီတော့ရှုချင်တော့တွေးချင်တော့လိုက်နေတာပေါ့အဲ့ဒါပါတခါလဲစွန့်ချတယ်ဆုံးကြရကဒီစိတ်ကဒီရှိရယုံနာအစင်လာတော့ချုပ်သွားတယ်။ဝင်နေစစ်စစ်ကြောက်တော့ဒီမိကြောင်ကိုမိလုံးလို့မိလုံးကအသက်လည်းမရှိလက်ရလည်းမရှိဒါလည်းမရှိဉာဏ်မရှိပဲလင်းဒီအင်းကြီးကဦးဆိုင်မှာဒီကအင်းကြီးကဖတ်ပြပါလိုက်အဲ့တော့တတိဟာငါထားတာရှိတယ်ထားကြည့်လို့ထားတာရှိတယ်မရှိဘူးထားကြည့်လို့ထားတာလည်းမဟုတ်ဘူးမထားရင်တို့ဒီပြလည်းမဟုတ်ဘူး
ကိုအတွက်ဒီအတွက်စောင့်ရှုပြီးတော့လူရောင်ကိုအတွက်ထားနေတာလည်းမဟုတ်ဘဲနဲ့ထားပြီးသားဖြစ်အတ္တဒီကြီးလောကီကနတော့ယုံနာဖြစ်ဖြစ်မှလွတ်သွားလောကီခန္ဓာမှလွတ်သွားလွတ်သွားလောကီခန္ဓာကြီးရှုလဲအပြည့်ကြီးပြည့်တာဟုတ်ရှိရောတော့ဘောအကုန်လုံးသိလို့မြင်လို့တဲ့ဟာတွေအားလုံးစွန့်နေတာစွန့်လိုက်ပြီလေအဲ့မှာဘုံရဆင်းနေကြပါဘူးအမှန်တဏမှန်ချပါမှချသွားပြီတော့ပုံကြီးမရှိတော့ဘူးဒါပဲနောက်လည်းမလို့ရင်းတော့ဘူးမရှိရင်တော့ဘူးရှုလဲဒါပဲအပြည့်ပဲဆိုတော့ဘာမှမလုပ်တော့ဘူးဆိုပြီးတော့ဘာမှမရှာတော့ဘူးပေါ့ဘာမှမသိကျင်တော့ဘူးအားလုံးဆန္ဒရယ်ဆွန့်ချတယ်အဲ့တော့ဘုန်းကြီးတို့ကအဲ့တတိယသူကဘာကဲကြီးကဒီခန္ဓာအပေါ်ကြီးအခုလောကီစိတ်ကြီးလုံးဝမရှိအဲ့မှာချီချီချီနဲ့နေမှာပေါ့အဲ့တော့မှအကြောင်းတိုက်ဆိုင်လာလို့နားနဲ့ဆံနဲ့ကြားမှဆိုရင်နာယုတ်ကထပ်ပြတာဟုတ်ဖြစ်ရင်တဏှာလေးပြငါးအိမ်လိုက်ဆွဲတာအဲ့ဆွဲဘက်ကောင်ကတတိယတက်နေတာဖြစ်ဒီကံမကြီးဘူးပိုင်ချောင်းအဲ့တော့ဘုံထကြောင်းငါဇောလေးပြန်ထက်လာတယ်ဘုံထကြောင်းကြာပြီးတော့လုံးဝအလေးတိုင်းရင်းတို့လက်ခဏိုင်းဝင်လို့ပုံဆုံးဘုနာတော့ပြက်တပြက်ကလေးဖွယ်ပုံမိမှုတွေ့ပုံလေးဒါလေးကိုသိနေလောကီခန္ဓာကြီးအနိစ္စခန္ဓာဒုက္ခခန္ဓာအနတ္တခန္ဓာပဲရှိတယ်။အဲဒီကအာယုံမှာလုံးဝစွန့်တယ်စွန့်လိုက်တော့ဟောနိဗ္ဗာန်ကိုအောင်တယ်နိဗ္ဗာန်အောင်ပြီးတော့မှမဲ့ဆိုတာပဲရှိခဲ့တာလေခုနတဏှာဟာအကြောင်းထက်ဆက်လိုက်ဒီခန္ဓာသူဆောက်တာတော့ခန္ဓာလည်းပေါ်သွားငါးအိမ်ပြန်နေရ။ဒါတမာတမာလေးကသူ့ကိုလက်ခံ။ပိုင်းခြားမြည်လိုက်။ငင်းတော်ဒါတမာဒိဋ္ဌိ။ပေါင်းမြည်လာ။တဏှာမြည်လာ။အဲ့ဒါတမာဒိဋ္ဌိ။အဲ့ဒီရဲ့ခန္ဓာတော့အိမ်တွေဒီမှုဒီလက်တမာဒိဋ္ဌိမကင်တော့လို့ရမကင်ပြည့်။တဏှာမမြည်သေးလို့သူတီးရပဲ။ဒီလက်တမာဒိဋ္ဌိပြည့်စုံ။နောက်တဏှာလည်းပေါ်တော့တဏှာဟိပိုင်းခြားလည်းမြင်တော့တဏှာလည်းချုပ်တော့အဲ့ဒါဒီဓမ္မတိဉာဏ်လေးပဲကွာလောဘုတ်ပြာမဲ့ဖြစ်ပါပြီ။အဲ့တော့တော့တော့ပါပြီ။ဒါတော့ဒီတော့တော့ပါဒီကကူရတယ်။ငါငါနဲ့ဖြစ်ကနေဆိုငါဖြစ်ကနေဆိုတာငါမရှိတော့ကိုအချက်ကနေဆိုမဲ့ချက်နဲ့ဆိုမဲ့ပြီပါဒီငါ့ဥပ္ပဝေညာမဟုတ်ဘူးအဲ့ဒီဟုတ်တာပါဘူးဒီနော်တော့အရိယဘုံလေးပါလွတ်ပြီးပို့ခဲ့ခိုင်တာလည်းမဟုတ်ဖားတယ်တော့ပါဗျာကြားနေပြီတော့ဟုတ်ပါအမှန်တော့ကုံရှုံးသွားတော့ဘာလဲတစ်ခေါက်ကြိုးစားကြည့်ရဲ့တခေါက်ကျွတ်နောက်ဆုံးမရတော့တော်ပြီးရှိဒီကုတ်မရောက်တော့အဲ့လိုစွန့်သွားတဲ့အချိန်မှာဦးဇေယျရှိမှမဟုတ်ဘောလုံးထိုင်ရင်ဘောလုံးထိုင်ရင်ဦးဇေယျဆရာတော်ကဦးဇေယျတရားကျင့်တယ်ဦးဇေယျကဒီဒီဘောတော်အရိယဘုံကိုပွားတယ်ပွားနေရင်ဆရာတော်ကဆရာထိုင်နေရင်တော့ဘယ်ဆရာသမားစီကြံတော်ထိုင်နေမှုလဲထိုင်ဆရာသမားယူသွားဆိုယူတယ်ယူရတော့ယူရတော့ဘူးယူမှလည်းမသိဘူးတိုးယူမှတိုးယူရတိုးယူအဲ့ဒါတိုးယူနောက်ထပ်တိုးယူရတယ်တော်တော်တိုးယူတာပဲရှိတယ်ဘယ်မှာလဲမသိဘူးသူကအင်္ဂလိပ်ပြင်းနည်းနည်းလေးလိုတယ်အဲ့ဒီချိန်မှာ30ပြည်လူဝတဲ့တကာကြီးဟိုကအယူပေါက်ခဲ့ဖြစ်နေတာပန်းမှန်ပြီးဘုံလုံးကြာဆိုတော့အားလေဆိုတာလေဒီရင်သက်ကံပိုင်းတော့မရှိဘူးကြည့်ရမှန်ပါအားကြီးနားကြီးမရှိတာဘိုးလေးမိုးလို့မရှိဘူးအဲ့လောက်ကြီးအဖုံကြီးမပေးရရင်လုံးနေတာလူကသုံးသုံးပြက်ပြက်လုံးချပြီးဝမ်ပုံကြအဲ့ဒီမှာဆရာတော်ကမင်းတရားခင်မအောင်ကျင်တော့ဆရာရဲ့စီချမ်းသာမူတရားရောနောက်ဆုံးသုံးသက်တာကြည့်ကြပမာမနိမမရှိဒီယုံနံဖြစ်ပြက်ဒီပဲရှိတင်းသေးချတိချာကြည့်လို့လည်းဒါကြီးပဲရှိရေးချံပြီးပြီဆိုပြောလဲပြောဆရာတော်ကိုစင်ပြောပြောအရှင်ဖျားတို့တရားနိဗ္ဗာန်လို့ကျင်တရားရအောင်ကြည့်ဒီတရားရရင်နိဗ္ဗာန်ရမယ်ဒိဋ္ဌိပြုံးမယ်တပည့်တော့အကုန်သိတယ်လေသူ
ဆရာတော့ပြန်ကြီးနေတာဟဲ့ပါတယ်ပါတယ်ဒီတည်းကစိတ်စစ်စစ်တွေပြီးအကုန်လုံးစစ်စစ်မွတ်မွတ်အကုန်ကြည့်တယ်ဘာနိဗ္ဗာန်မှမရှိဘူးတော်ပြီဖယ်တော့မကြည့်ဘူးဆရာတော့အဲ့လိုပြောဘယ်တော့မှတရားမကျင့်တော့အဲ့လိုပြောဆရာတော့လည်းငေါ့ဆက်တော့ဆက်သွားပြီးဦးနဲ့မှန်ကြစိတ်ရစိတ်လေးကိုင်းနေဘုံလေးကိုတင်အဲ့ဒီမှာမှန်ကြလို့ထုတ်ဘယ်မှမကြည့်ကျင်မသိကျင်တော့ကြည့်ကျင်သိကျင်တာလေအားလုံးဆုံးလိုက်တာမကြည့်ကျင်တော့ကြည့်ကျင်တော့သိကျင်တော့မသိကျင်တာအကုန်လုံးဆုံးမိတာဆုံးပြီးတော့အဲ့ဒီမှာငါ့ကိုခေါင်းကြောက်အဲ့မှာဆရာတော်ကုဋေတက်ပြီးပြန်လာတကားကိုနဲ့ကျူးကြီးဆိုနားနဲ့အတန်းနဲ့လာလိုက်ခန္ဓာလဲပြောခုနတဏှာဝင်ပြီးတော့ငါဆွဲဟဲ့ခုနကြံတဲ့တတိယလက်ပြီးအဲ့အထသူလဲဝါအတွက်ဦးစင်းနဲ့အထထားတယ်လဲမဟုတ်ထိုင်တယ်လဲမဟုတ်ဈာကာလာကြီးမှာမဟုတ်ဘူးအဲ့ဒါအရိယဘုံလေးပါထိုင်တဲ့အရိယဘုံလေးပြောလို့မပြီးဘူး။ထားတဲ့အရိယဘုံပြောလို့လည်းမပြီးဘူး။တရားနာလည်းမဟုတ်ရက်တာလည်းမဟုတ်ဆိုတော့၄ပါးတော့အရိယဘုံလွတ်တယ်။ရှင်းပါ။အဲ့ဒါပြော။ဒါတော့ဥစဉ်ဖြစ်ရပေါ့။ရှင်းပါ။အဲ့ရနေပြီးတော့စာရေးတော်တယ်မှာဖြစ်သွားတယ်။ဆက်ကမှာယူဆက်ကမှာ။ရှင်းပါ။ဟုတ်တက်ကနေဆိုတက်ကနေကိုကြည့်ပြီးသားသူကစင်ကျင်းတော့ထောင်းဝင်ကျင်ဘုံတိနေတယ်။ရှင်းပါ။ရက်ဆယ်ပြင်းမှာဘုံတိ။သိပြီးတော့တီးနေတယ်ဟုတ်တိကနေဆိုတာအကုန်ပြီးပြီလားပြတနာတက်ကနေဝင်လာတယ်ဆိုတော့တက်တဲ့ပြီးပြီလားတနာကဖုံးပြီးပါတယ်ဆိုတော့ချောက်သွားအပိုင်းတော့မမီးလေပြီးတော့ပြီးသွားတယ်အဲတော့ဒီနေ့တော့တာပိုင်းကြွေးကြံနေပြတာတော့တာပါတီကကိုယ်ပြီးပါတော့ကြွေးကြံကြွေးကြံမှာတော့ဥပမာကြီးပြီးပြီ